ရင်းများရေးကိုစိတ်ကောင်းစေတနာနဲ့ဆောင်ရွက်နေတာမို့ပြီးခဲ့တဲ့တမိုင်းကြောင်းကိုသင်ခန်းစာယူပြီးဥပဒေနဲ့အညီဆောင်ရွက်ဖို့ပြည်သူ့လွှတ်တော်ဥက္ကဋ္ဌသူရဥရွှေမန်းကပြည်တွင်းငြိမ်းချမ်းရေးပေါ်ဆောင်မှုအဖွဲ့နဲ့ဇူလိုင်21ရက်နေ့မှာတွေ့ဆုံပြီးပြောဆိုခဲ့ပါတယ်။ငြိမ်းချမ်းရေးလုပ်ငန်းကိုစေတနာနဲ့ဆောင်ရွက်တယ်ဆိုပေမဲ့ဥပဒေနဲ့မညီတာဖြစ်နေရင်ဥပဒေနဲ့ညီအောင်လုပ်ဆောင်ဖို့လိုတယ်လို့သတိပေးပြောဆိုခဲ့ပါတယ်။ပြည်သူ့လွှတ်တော်ဥက္ကဋ္ဌဟာဒုတိယဥက္ကဋ္ဌဦးနန္ဒကျော်စွာဒေါအောင်ဆန်းစုကြည်ဦးသိန်းစော်တို့နဲ့အတူဝင်ကြီးဦးအောင်မင်းဦးဆောင်တဲ့ငြိမ်းချမ်းရေးဖော်ဆောင်မှုအဖွဲ့နဲ့ရန်ကုန်မြို့မှာတွေ့ဆုံပြီးပြောဆိုခဲ့တာဖြစ်ပါတယ်။ဒီကဲအစိုးရလက်ထက်ကကိုယ်တော်ရဲ့တာဝန်ပြုနေတဲ့အခြေအနေကိုဒီအစိုးရလက်ထက်မှာရှိတဲ့ဒီလိုမျိုးတစ်ခုမရဘူးဆိုတော့ဒီလိုတိကျတယ်။ဒီလိုတွေလည်းကြောင်းများများရှိပါတယ်။ဆောင်းတိကျကိစ္စကပြည်ပြည်ဆိုပြီးတော့ပြည်လို့တိုက်ခတ်လို့မရဘူးဆိုတာတော့ပြောပြရအောင်ဒီပေါင်း60ကျော်နေပြီဖြစ်တဲ့ပြည်တွင်းစစ်ကြီးကိုအကြံကေမာနိုင်ငံလုံးတိုင်းတာနဲ့အဖြစ်ခက်ရဲစဲရေးကြီးညာပြီးရက်တန်နိုင်တော့မှာဖြစ်တာမို့နိုင်ငံရေးဆွေးနွေးပွဲအဆင့်ကိုမရောက်ခင်ပြည်သူ့လွှတ်တော်ကတာဝန်ရှိသူတွေနဲ့တွေ့ဆုံရတာဖြစ်တယ်လို့သမ္မတရုံးဝန်ကြီးဦးအောင်မင်းကပြောဆိုပါရယ်နိုင်ငံရေးဆွေးနွေးပွဲတွေစတင်ချိန်မှာလွှတ်တော်ကပြည်တော်စုအဆင့်ပါဝင်လာတာမို့ဒေါအောင်ဆန်းစုကြည်ကလည်းလွှတ်တော်ကော်မတီဥက္ကဋ္ဌတယောက်အနေနဲ့ပါဝင်လာနိုင်မှာဖြစ်တယ်လို့ပြောဆိုပါရယ်ကျွန်တော်တို့လုပ်ခဲ့အဆင့်အားရှိဖိုင်ယာအဆင့်ပြည်တော်เนาะစီစွားပြီးရင်ပါဆက်လုပ်ရမယ်သူတောင်းဆိုနေတဲ့နိုင်ငံရေးဆွေးနွေးပွဲဆက်လုပ်ပေါ်လက်ကဲကိုင်လုပ်တယ်အဲ့တော့အဲ့ဒီပိုင်းကြတော့ကျွန်တော်တို့ဒီကော်မတီနဲ့ကျွန်တော်တို့သိမ့်ဆုံးနဲ့ဘယ်လိုလုပ်တော့ဥကြီးရရတိဆက်နေကြရပါဒါရကြက်ကြက်ပြက်ပြက်လို့ရပါတယ်ကြက်ကြက်ပြက်ပြက်တော့ခုတွေ့လဲနိုင်ငံတော်ကနေဘိုးကော်မတီနိုင်ငံရေးပေါ်ဆောင်ရေးဘိုးကော်မတီဆိုပြီးဖွဲ့ထားတယ်နောက်ပြည်ခါမှာနိုင်ငံရေးပေါ်ဆောင်ရေးလုပ်ငန်းကော်မတီဆိုဖွဲ့ထားဒီဘက်ကြီးအားလုံးပေါင်းလို့ရပါတယ်။တကယ်တော့ကျွန်တော်တို့အခုနှက်ထားတဲ့ political dialogue ဆိုတဲ့နိုင်ငံရေးဆွေးနွေးပွဲတက်တဲ့ခါမှာအဲဒီမှာ committee တွေပါတာပေါ့။သိစော်ရဲ့ committee, monitoring committee, ongoing committee, committee တော့မှာ။အဲ့ committee ကပါလို့တူတယ်။အဲ့ committee ထဲမှာ rule of law ဆိုတာကတော့ဒေါက်ဆန်းစုကြည်လုပ်ထားတဲ့ committee ပေါ့နော်။ rule of law လည်းပါတဲ့နော်။ပါမှပဲရနော်ခြံထားလို့ရပါဘာလို့ဆိုတော့ဒီလိုစတဲ့မှာ group of law ဖြစ်ပါတယ်အဲဒီတိုင်းရင်းသားတွေအားလုံးကဒီငင်းငယ်ကြီးပေါ်ဆောင်ရပြီးခိုက်ပါလားအဲ့တော့ဂျောင်းဆောက်ချစ်လည်းပါပါလေဒါပါဝင်တဲ့ဒီနေ့တော့ချိွေးလာတက်ပါလေငင်းငယ်ကြီးလုပ်ငန်းစဉ်အတွက်နိုင်ငံတကာရဲ့အကူအညီထောက်ပံ့မှုတွေကိုရယူသွားမှာဖြစ်ကြောင်းဩစတြေးလျကထောက်ပံ့မဲ့ဒေါ်လာ5သန်းလည်းလက်ထဲမရောက်သေးတဲ့အကြောင်းသတင်းမီဒီယာတွေကိုကြိုတင်ရှင်းလင်းလိုတယ်လို့ဦးအောင်မင်းကပြောဆိုခဲ့ပါတယ်